မင်္ဂလာပါတန်စီရင်လီလိုင်းဘွားအင်းလေးရနေကြိုဆိုပါရစ်ချစ်တို့ဇန်နဝါရီလ23ရက်နေ့ဆိုရင်စစ်တပ်ကမတရားအနာလုထားတာရက်ပေါင်း1089ရက်ရှိသွားပါပြီအခုအချိန်ထိအတူတူတိုက်ပွဲဝင်ခွင့်ရလို့ကိုယ်ယူမိပါတယ်တော်လှန်ရေးမှာခံနိုင်ရင်အပြည့်နဲ့အတူတူရှေ့ဆက်နိုင်လာလို့လဲကျေးဇူးတင်ပါတယ်ချစ်တို့2024ခုနှစ်ဟာစစ်အာဏာရှင်စနစ်ကိုအပြည့်သက်ခွင့်ရမယ်နှစ်ပါနှစ်သက်သေးဝင်ပြီးနောက်မှာလည်းတန်စင်တို့တသက်ကိုရှေ့မျိုးဆက်တွေမှာပါမကြုံဘူးတဲ့တော်လှန်ရေးသမိုင်းသစ်တွေမြင်နေရတယ်နော်လွတ်လပ်ရေးနေတော့ကလောက်ကန်ရစကားစတတ်တွေလက်နက်အပြည့်အစုံရှိရနဲ့ထောင်နဲ့ချီပြီးလက်နက်ချတာကအဲ့ဒီသမိုင်းသစ်ဥပမာတစ်ခုပါပဲလောက်ကန်ဒေတာကုတ်ကဲမှုစစ်ဌာနချုပ်ဆိုတာကိုကန့်ဒေတာမှာအင်အားအကြီးဆုံးစစ်ဌာနတစ်ခုလေအဲ့ဒီတက်ကကုတ်ကဲမှုစစ်ဌာနချုပ်မှုနဲ့ကိုကန့်ကိုပိုင်အုပ်ချုပ်ခွင့်ရဒေတာဦးစီးအဖွဲ့ခိတ္တဥက္ကဋ္ဌဆိုတဲ့ယာဒူးအကြီးဆုံးပုံမှုချုပ်တွေခေါင်းဆောင်ပြီးတော့ထောင်နဲ့ချီတဲ့တပ်ဖွဲ့ဝင်တွေက MNDAA စီမှာလက်နက်ချခဲ့တာတမိုင်းမှာအကြီးဆုံးချပွဲကြီးပဲလို့တောင်ပြောနေကြရတဲ့အထိပဲနောက်တစ်ခုကပြည်ဦးနယ်နဲ့15မိုင်ဝန်းကွာတဲ့တံပိုးစခန်းမှာအဖမ်းခံလိုက်ရတဲ့စစ်ကြောင်းမှုဒုဗိုလ်မှူးကြီးကလည်းမဖုံးနိုင်မဖိနိုင်ပြုံးလို့လက်ယုံတန်းလို့ခေါ်ကြတဲ့စစ်အင်ဂျင်နီယာတက်ကလူဖြစ်နေုံသာမကောက်တတိကလို့စားပဲတင်လာတာစစ်တကားမှမတိုက်ဖူးတဲ့သူတေတော်တဲ့အတင်းလှောက်လိုက်တာမလားအဖမ်းခံလိုက်ရတော့မှပဲငါဘေးကင်းပြီးလွတ်မြောက်သွားပြီဆိုတဲ့အတွေ့နဲ့သူရီပြုံးနေတာလဲနားလည်နိုင်တယ်လို့တော့ရှိသားပဲကိုတေစာဆန်းအမြင့်ဆော်ဩသလိုဆုံဆုံမြုပ်လာနေတဲ့တင်ပေါ်ပြက်ကြီးပေါ်ကအမြန်ဆုံးခုန်ချနိုင်တဲ့သူဟာအသက်ချမ်းသာရာရမှာပဲလေဒီတော့မြ мян ပြေးနိုင်မှာတော့ကြမယ့်အချိန်တွေကိုရောက်နေပြီနော်ရန်ကုန်မှာဆိုလဲတသက်လုံးဝီစီမှုတ်ဟိုပြဒီပြဟိုတောင်းဒီတောင်းမဲလွတ်လာတဲ့မော်တော်ပီကယ်ရီကိုရဲအင်အားဆိုပြီးရှေ့တန်းလွှတ်ဖို့စီစဉ်နေတယ်တဲ့အတိတယောက်နဲ့ရင်းနေတဲ့ရင်ထင်းရဲ့တယောက်ဆိုရင်လေကျွန်တော်ကတော့ရှေ့တန်းပို့တာနဲ့ပြေးမှာပဲလို့အတိကိုကြိတ်ပြောတယ်တဲ့နိုင်ငံတကာမီဒီယာတွေမှာတော့စကားဆက်တက်တွေတဖြုတ်ဖြုတ်လက်နှက်ချတဲ့သတင်းနောက်တိုက်လဲမတိုက်နိုင်တော့တဲ့သတင်းတွေကိုအကြေတဝန်းတင်နေကြရလေစကားဆာစစ်သားတွေတိုက်နိုင်စွမ်းနဲ့တိုက်လို့အားကြာလာတဲ့အုတ်ချုပ်ဖွဲစည်းပုံပြတ်နေတယ်ဆိုပြီးတော့သုံးသပ်ထားကြတယ်ဒီသတင်းတွေကြားရတာတကယ်ကိုအားရစရာပဲနော်ဒါပေမဲ့တန်စင်တို့အားရနေုံနဲ့မပြီးဘူးနော်မြေပြင်ပေါ်မှာမနိုင်တဲ့စကားဆာကစကိုင်းတိုင်းတမုံမြို့နယ်ကကနန်ကျေးရွာမှာလှုပ်တယ်လို့ပဲလေချောင်းကနေအပြစ်မဲ့ပြည်သူတွေကိုတတ်နေတော့မယ်ကျောင်းတွေဘာသာရေးအဆောက်အုံတွေကိုပြစ်မှတ်ထားနေတော့မယ်။နေတိုင်းနေပါပြည်သူတွေသွေးမြေချနေရတော့မယ်။စကားဆိုင်အောက်ကလူတွေကတကယ်တေချာကြေချာရတာသူတို့ဆိုတော့စိတ်အင်အားမရှိချင်တော့ဘူး။မြ мян ပြီးချင်နေကြပြီ။ဒါပေမဲ့ထိတ်ဆုံးမှထိုင်နေတဲ့အာနာရှင်ကြီးတွေကတော့သူတို့ခိုင်းစရာနောက်ဆုံးတစ်ယောက်ချန်တဲ့အထိအာနာနဲ့ဥစ္စာကိုဖတ်တွေ့ထားကြအောင်မှာသူတို့ရဲ့လောဘအတွက်ညံနေညံနဲ့တွေထွင်ကြအောင်မှာသူတို့လိုပြည်သူဆိုတာထက်အာနာကိုအလေးပေးတဲ့သူတွေနဲ့ပေါင်းပြီးတော့နောက်ဆုံးအချိန်အထိရသလောက်ညစ်ကြရုံမှာကြအောင်ပါသိလားဟိုးအရင် NCA လက်မှတ်ထိုးတော့ပါခဲ့ဘူးတဲ့ပအိုးမျိုးသား Federal Council PNFC ဥက္ကဋ္ဌခွန်မြင့်ထွန်းကမီဒီယာအင်တာဗျူးတစ်ခုမှာပြောထားတာလေးသွားသတိရမိတယ်စစ်အုပ်စုကစစ်ဝါဒီတွေဖြစ်တယ်စစ်ပဒေသရစ်တွေဖြစ်တယ်ဖြစ်တဲ့အတွက်သူတို့ကဒန်းတူရေးဆိုတာကိုမစင်စားဘူးသူတို့ကတော့ကိုထက်အင်အားကြီးရင်အောက်ကျို့ဖို့ဝင်မလေးတယ်လို့ပဲကိုထက်အင်အားနည်းတဲ့သူကိုလေသူတို့ကအနိုင်ကျင့်ဖို့အစင်သင့်မယ်ဒီသဘောထားအပေါ်မှာအခြေခံခဲ့တယ်လို့သုံးသပ်ရမယ်ဆိုပြီးတော့ပြောထားတယ်သူတို့အာဏာတပ်ရှင်နေသမျှကြီးနိုင်ငံညှဉ်းလှုပ်ပြီးဖိနှိပ်နေဦးမှာနောက်လာမယ့်မျိုးဆက်တွေကိုလည်းအဲ့ဒီလိုအကျင့်ဆိုးတွေစိုးမွေပေးဦးမှာနောက်ပြီးဥက္ကဋ္ဌခွန်မြင့်ထွန်းကတမိုင်းတပ်တွေတခုကိုလည်းပြောပြတယ်1989မှာအပြစ်ခတ်ရဲစေးရေးလုပ်တော့မှလည်းတိုင်းရင်းသားလက်နက်ကင်တော်လှန်ရေးအဖွဲ့တွေကိုတဖွဲ့ချင်းပဲညှိတယ်ပေါင်းပြီးတော့မညှိဘူးပါအောင်စိုးရင်လေဆိုရင်တိုင်းရင်းသားတော်လှန်ရေးအဖွဲ့တွေကပေါင်းပြီးတော့လာမှာကိုသူတို့စိုးရင်ငယ်အားလုံးကိုဒန်းတို့ရေတူဆက်ဆံတဲ့သဘောထားမရှိဘူးအင်အားပေါ်မှာပဲအခြေခံပြီးတော့ဆုံးဖြတ်ခဲ့တာပဲရှိတယ်။စုပေါင်းပြီးတော့ဆောင်ရွက်တာကိုတတ်နိုင်သမျှအင်အားချိနေအောင်လုပ်တာတဲ့။သူတို့ကိုစန့်ကျင်တဲ့သူတွေဆိုရင်တွေးခွဲပြီးအင်အားနေအောင်လုပ်မယ်။ဒါဟာလက်နက်ကင်တဲ့သူတွေမှတွေမဟုတ်ဘူးနော်။အခုတော်လှန်ရေးမှာစိတ်အားလူအားငွေအားနဲ့ပါဝင်နေတဲ့ပြည်သူတွေကိုပါဦးတည်ပြီးတော့လုပ်နေတဲ့သူတို့ရဲ့စိတ်ဓာတ်ဆက်စင်ရင်းကြီးတစ်ခုပဲ။အဲ့ဒီလိုလုပ်ဖို့အဖွဲ့အစည်းတွေတည်တံ့ကိုဖွဲ့ထားတယ်ဆိုတာစကားဆောက်ဆွန့်လာတဲ့ CDM စစ်သားတွေကပြောပြကြရမှာလားတခါတခါတွေးမိတယ်တိလားတော်လှန်ရေးဘက်တော်သားချင်းဖြစ်တဲ့လိုင်းပေါ်ကပွဲတွေမှာလည်းစကားဆောက်ရဲ့ပယောကကင်းရဲ့လားလို့ဆေးအနာရှင်တွေကသူတို့ကိုမထောက်ခံပေမဲ့မစန့်ကျင်တဲ့သူတွေကိုအချို့တတ်မယ်မတ်ဆရာလေးတွေပေးထားမယ်သူတို့ဘက်နည်းနည်းစီရောက်လာအောင်လုပ်မယ်အချိန်ကျရင်သူတို့လိုတယ်လို့အတုံးချတတ်တာချစ်တို့အတိပဲလीအခုလဲကြည့်လေ
အော်တိုဘာလာမှာတကောင်စရင်ကောက်ပါမယ်2025မှာရွေးကောက်ပွဲလုပ်ပေးမယ်ဆိုပြီးအရင်ကပွဲမတူတဲ့နိုင်ငံရေးပါတီတွေကိုခေါ်ပြီးတော့မြှူဆွဲနေပြန်ပြီမီဒီယာတွေပေါ်မှာတိတ်မတက်ပေမဲ့စကားစကားရွေးကောက်ပွဲအတွက်ကြီးကြံနေတာကြီးလည်းရှိတယ်တိလားမြန်မာပြည်အကြောင်းစောင့်ကြည့်လေ့လာနေတဲ့ Burma Affairs Conflict Study ကဒီဇင်ဘာလ16ရက်နေ့ကနေဒီဇင်ဘာလ29ရက်နေ့အထိနှစ်ပတ်တာအတွင်းစစ်ကောင်စီနဲ့ဆက်ဆက်နေတဲ့အဖွဲ့အစည်းရဲ့ရွေးကောက်ပွဲနဲ့ပတ်သက်တဲ့လှုပ်ရှားမှုကို online ပေါ်ကနေစောင့်ကြည့်ခဲ့တယ်။အရင်ရလက်အရာဆိုရင်စကားစကားမဲပေးဆက်စမ်းတာကဏ္ဍအလိုက်အစည်းအဝေးခေါ်တာ biometric data ဇီဝ data ကောက်တာလိုမျိုးရွေးကောက်ပွဲနဲ့ဆိုင်တာတွေကိုရန်ကုန်ကမြို့နယ်တွေမှာ34ချိန်လုပ်ခဲ့တဲ့အရင်ကနေရာမရတဲ့ USDP တို့ NUP တို့ PPP တို့လိုပါတီတွေကလည်းရန်ကုန်ထဲမှာပဲလုပ်ငန်းညှိနှိုင်းအစည်းအဝေးနဲ့ဆိုင်းပုတ်တင်ပွဲတွေလုပ်နေတာမျိုးရှိနေတယ်အာဏာလုပြီးမထွေးနိုင်မမျိုးနိုင်ဖြစ်မှနိုင်ငံရေးထွက်ပေါက်လိုခြင်းလို့အာဏာရှင်လက်ဆွဲတွေကအတိုင်းရွေးကောက်ပွဲပြန်လုပ်ဖို့စူးစမ်းနေတာဆိုပေမဲ့တန်စင်တို့ပြည်သူတွေအတွက်ကတော့ဘာထူးလဲနိုင်ငံစစ်တပ်ဖြစ်ပြီးတော့ပြည်သူကိုလုံးဝလက်မခံနိုင်တော့လို့သူတို့ကိုခါခါတီးတီးတော်လှန်နေကြတာကိုနိုင်ငံရေးမတည်ငြိမ်လို့ပါဆိုပြီးအရှက်မရှိလှည့်ကွက်လုပ်ပြီးတော့စကားစတဆူ6လပိုးရှိလာတာပဲရှိရလေအဲ့ဒီထဲကရွေးကောက်ပွဲကိုအခုလှုပ်ချင်ရပါတယ်အားလုံးပါစေခြင်းနဲ့စိတ်ဆန္ဒကြောင့်တနိုင်ငံလုံးတကောင်စီရင်ကောက်ပေးအောင်မှာဆိုပြီးစိတ်ကူးရင်ချင်းပုံမြင်တွေတန်ကောင်းဟစ်နေကြသေးတယ်မပြောခြင်းရှေရန်ပို့လို့ရှိရင်ထွက်ပြေးကြလက်နဲ့ချကြလုံးလုံးအခုနေသူတို့ဆက်ကဆက်တက်ထဲကစစ်သားအရေးအတွက်တော့မှန်အောင်စည်ရင်ကောက်ဖို့မလွယ်တော့တဲ့အခြေအနေဖြစ်နေတာမတည်ဘူးများမှန်နေလားမသိပါဘူးကဲပါဆက်ကဆိုင်ဦးကြောင်ကြောင်လောရက်တွေကိုရီတာလှောင်တာခဏထားလိုက်ကြစို့သူတို့ညံနေညံနဲ့ထုတ်သလားတန်စင်တို့ကလည်းတော်လိုင်းရေးတတိခိုင်းပြီးတော့နိုင်ငံရေးဝန်စာပြည့်နေဖို့လိုတယ်ဒီတော့စာဖက်ကြမယ်ဇန်နဝါရီလ9ရက်နေ့က The Callခေါ်တဲ့တော်လှန်ရေးစာစဉ်ရဲ့အဒီတစကားမှာအတွင်းနဲ့ဆရာသုံးသက်ချက်လေးတခုပါလာတယ်။ချစ်တို့နဲ့တူတူနားထောင်ကြည့်ကြမယ်နော်။ကိုနွေရဖတ်ပြထားပါတယ်။ခေါင်းစဉ်ကနေပြည်တော်စစ်သင်ချိုင်းနဲ့21ရက်ပြီးတော့လွတ်လပ်ရေးနေ့ရောက်လာသည်။လွတ်လပ်ရေးနေ့မှာလောက်ကိုင်းရအကြဖက်စစ်တပ်လက်နက်ချသွားသည်။လူသူလက်နက်အင်အားအမြောက်များရှိပါလျက်နဲ့အပေါ်ကညွှန်ကြားချက်အရကိုကန့်တက်တဲ့စီမြို့ကိုအပ်လိုက်သည်။အိမ်တော်တွေမိသားစုတွေအမြောက်များရှိနေသည်နေဆက်မှာကြည်ကြကတဖက်နိုင်ငံနဲ့ဆက်ဆံရေးထိခိုက်လာနိုင်သည်ထိုချက်တည်းကိုထဲသွင်းစဉ်းစားကဆုံးဖြတ်ခဲ့သည်ဟုစစ်ကောင်စီပြောခွင့်ရကဆိုသည်အားလုံးကိုလာရှုဘက်ပြန်ပို့ပေးလိုက်ရသည်ဟုသိရသည်ဝေရောက်တော့ဘုံမှုချုပ်6ယောက်ကိုဖမ်းချုပ်ထားသည်ဟုသတင်းထွက်လာသည်အပေါ်ကညွန်ကြားချက်အရဆိုရင်အဘေကြောင့်ယခုလိုဖမ်းချုပ်ရသည်အောက်ခြေတွေကိုတော့ရှေ့တန်းနေရာတွေစီပြန်ပို့မှသိကြတယ်တရင်ရ3000ဆိုတော့နေရတော်တော်များများမှာဒုက္ခလှဲ့ပေးအောင်မီအထီးကိနေနေနဲ့မြို့ကိုပြန်ရဖို့ကိုကန့်တက်တွေဘက်ကလည်းညှိခဲ့ပုံရှိသည်လက်နက်ချခဲ့ပေမဲ့လူတွေကစစ်တုပ်ပန်းမဟုတ်ယူနီဖောင်းမချွတ်စီရီယံမလုပ်အကြံဖက်စစ်တဲ့အတွက်ကလည်းအခုလိုအဘဘမှာအင်အားပြုံးတွင်းနေခြင်းအင်အား3000ကျော်လောက်ကိုပြန်ထုတ်သွားနိုင်သည့်အတွက်အရှုံးနေရအမျက်ထွက်သည်ဟုဆိုရမည်သူတို့လည်းမှဘောင်းကောင်းမုံမုံပြန်ထွက်ခွင့်ပေးလိုက်သည့်အပေါ်တကောင်သားများကကျေးဇူးတင်ဖို့မရသည့်အပြင်ဒီရအညုနဲ့တခြားနေရာမှာပြည်သူလူထုပေါ်အတိုးချအနိုင်ကျင့်ကြအောင်မှသိကြသည်မြန်မာစစ်တပ်ကကြာလီစစ်တပ်ဆလူသက်သမားတွေနဲ့တူလီဖြစ်လာသည်ဟုဆိုရမည်အခြားတိုင်းရင်းသားလက်နက်ကိများအားကောင်းသည့်နေရာများတွင်လည်းစခန်းတွေတစ်ခုပြီးတစ်ခုကျနေသည်တချို့စခန်းတွေကိုလာမတိုက်ခင်ရပင်ဆုတ်သွားခဲ့ကြသည်မွန်လမြိုင်အစိုးရရုံးတွေမှာအတိုက်ခံရရင်ရုံးတွေမပြတ်စည်းဖို့လူတွေမထိခိုက်ဖို့အသားကြီးလက်နဲ့ချလိုက်ကြဖို့ညွှန်ကြားထားသည်ဆိုသည့်လှုပ်ဝက်စာကမီဒီယာတွေပေါ်ရောက်လာသည်မျိုးစောက်တက်အင်အားဖြင့်ဟုတ်ဒီပတ်ဒီမကြံတော့သည့်သဘောပင်တစ်ဖက်ကလည်းယခုလိုသတင်းတွေကတမင်စစ်ကြုံဝင်လာအောင်တွန်လရေးတက်များဘက်မှာမြင်းမြအစင်းစင်းဖြစ်နေပြီလေအကဲခတ်လို့ရအောင်တမင်ဖွာပေးလိုက်တာလည်းဖြစ်နိုင်သည်တကယ်လဲသူတို့ဘက်ကထိုးအပ်ဖို့အစင်းစင်းဖြစ်နေပြီဆိုရင်တော့တချို့ဒေသတွေမှာတွန်လရေးတက်တွေကအင်းနဲ့အားနဲ့ဝင်လာနိုင်လောက်အောင်မစုစည်းနိုင်ကြသည်ဒီလိုပင်ဖြစ်စေအနည်းဆုံးတော့ရန်သူကတပြေလုံးမှဘေးနေရာကအပြော့ဘေးနေရာကအမားကွက်ပြေးစမ်းမိသွားနိုင်လောက်သည်အာကောင်သည့်တိုင်းရင်သားလက်နက်ကင်ဒေသတွေကိုလက်လွတ်နောက်တလန်းဆုတ်ကပြည်မတိုင်းချောက်တိုင်းကိုအညိုရောင်အမဲရောင်ခွဲပြီးအာယုံဆိုင်ထင်းချုပ်သွားမိသဘောဟုဆိုရမည်2024မှာပြည်မမှာပဲကစားကွက်ကိုဗပောင်းဆောင်ကဖွင့်ခင်းသွားမိပုံလဲရှိသည်နိုင်ငံရေးပါတီလက်ထဆုပ်စာနှင့်တွေ့ဆုံစည်းဝါးညှိသည့်သတင်းတက်လာသည်လူထုချင်မဲ့ပါတီများနှင့်လူလူတို့ရွေးကွက်တရားစစ်တပ်ဗာဇက်တွေဆက်ကကြအောင်မြင်မသိနိုင်တို့တိုင်း
ဒီမအုပ်တင်းတင်းဆုပ်ရင်းစီးပွားရေးလူမှုရေးအရင်းမြစ်များစီမှရသလောက်အသက်ဆက်ဖို့ကြံစည်နေတာကတော့သိကြသည်လူလူကစံပြိုတော့ရမည်အခြေစိုက်နေသည့်တိုင်ပြီးခဲ့သည့်နှစ်တွင်ပြပသို့ဒေါ်လာတန်း600ဘူးစံတင်ပို့ခဲ့သည်ဒါမဲ့နှစ်မှာ1ဘီလီယံပြည့်အောင်ပို့ဖို့အထိစံစဘာအသင်းကအကြမ်းဖက်တန်းနဲ့ပူးပေါင်းကြံရွယ်ထားကြသည်တစ်ဖက်မှာတော့ရွာတွေကိုမီးရှို့ပြီးလေကွင်းတွေထဲမှာလက်ဓာတ်တွေပြန်ဝဲနေတာကိုဝန်မြင်နိုင်ကြတခြားစီးပွားရေးကဏ္ဍတွေမှာလည်းဆုတ်ယုတ်ကြဆင်းသွားသည်ဟုဆိုသည့်တိုင်သူတို့အသက်ဆက်ဖို့တော့ကိုကျိုးစီးပွားရေးသမားတွေနဲ့ဘာနှဖူးဆက်တိုက်တူးကြအောင်မိပင်သဒ္ဒထကြားဟုဆိုသည့်တိုင်အလဲမှာပုံဖွဲ့ထားသည့်အယူဒံတွေတော့ရှိနေတတ်သေးသည်ငါအသေးဆိုပေမဲ့လည်းအယူတော့စူးတတ်သေးသည်ဘူကျိုးအောင်ဆန်းကတော့ပန်းမဝင်ခင်တတ်မထောင်နေဟုဆဲဆူပြောခဲ့ဘူးသည်ရာစုနှစ်ထက်ဝက်ကျော်လောက်အစီစားအသားမျိုးလာသည့်စစ်တပ်ကြီးအဖို့လွယ်လွယ်နှစ်တော့သကွက်လက်လို့အဖြစ်ခံခြင်းမီမဟုတ်အာနာရှင်မှာလေအာနာရှင်လက်ဆွဲစာဟုရှိသည်စာဟုတဲမပါသည့်နီးမြနဲ့ဂျန်စည်းတွေတမတာခံလိုက်ရရည်သာစစ်ငရဲခွေးယခုလောက်ဖင်ထန်ကျသွားတာဟုဆိုရမည်တို့တိုင်ကိုယ့်ဘက်မှာလေဦးကြောင်ကြားတွေရှိသည်ကြောင်သူတော်တွေရှိသည်နှွေဦးတစက်မြေကနေရန်ကုန်နဲ့နေပြည်တော်နိုင်ငံရေးကိုလှမ်းညွန်ခံနေသည့်သူတွေရှိသည်မြည်သည့်အချိန်မှာပင်ဖြစ်စေတော်လှန်ရေးတရီမြဲကြဖို့လက်တို့တာပဲဖြစ်ပါသည်တောင်တန်းနေပေါ်မှာတိုင်းသားအလန်နေတလူလူလွင့်နေတာ2024ဤမင်္ဂလာရှိမှုဟုဆိုရမည်2008အလန်ကိုကိုလိုနီယူနီယံချက်အလန်တိုင်ထိပ်ကချလိုက်စင်ရလူတော်တသက်ရရခောက်ပြီးပြန်သည်မသွားနိုင်ကြကုသမိုင်းကိုရှက်ရကောင်းမှန်းလည်းမသိနိုင်ငံတော်ဤနိုင်ငံရေးဥဆောင်မှုကဏ္ဍမှာဘယ်လိုမျက်နှာနဲ့ဆက်ပါကြအောင်မည်စရန်ဟူစိန်လိုတွင်းနေမအောင်ခင်ဂျိုးကြီးချိတ်ဝတ်ပြီးညသာစားပွဲတွေတက်ပြလိုက်ကောက်ရုံးမြင်ဆွဲသလိုလူဒူးချင်ပတ်တီနဲ့တေပေါ်ညှိလိုက်နဲ့နေပြည်တော်နေဝင်ချင်းကအကြီးတန်းများပင်အိမ်ပြင်မထွက်ရဲလောက်အောင်သွေးစီအောင်တောက်လွန်းနေသည်အဆုံးသက်တားချက်ကတော့ပြည်သူလက်ထဲမှာပဲရှိသည်ပြည်သူတို့ဤဂုံယောင်ပြောင်သောသမိုင်းကိုမြစ်အေယာပေါ်ဝဲဟုစာပေမှာဖွင့်လွှင့်ခဲ့ကြဘူးသည်တကယ်လေ2024မှာတိုက်ပွဲဘူချက်ကချင်းတွင်စစ်တောင်းချန်ရင်သည့်အေယာဝရီမြေရိုးပေါ်မှာအဆုံးဖြတ်ခံပြီးလိမ့်မည်နေပြည်တော်ဆိုသည်မင်းတို့ဌာနေမဟုတ်အာနာရှင်တို့ဤတင်းချိုင်းမိတာဖြစ်၏ချစ်တို့တကယ်ပဲနေပြီးတော့စစ်တင်းချိုင်းဖြစ်ခါနီးလို့လားမသိဘူးဒီလားအခုဆိုရင်တက်မိသားစုတွေကတော်တွေရဲ့ဆူတောင်းတော့မှပြောင်းသွားပြီအရင်ကဆိုရင်မြမပြည်ကြီးငင်းချမ်းပါစေတက်မတော်သားတွေဘေးမတည်ရမခအောင်ပွဲရပါစေလို့ဆူတောင်းပြီးဖျားတွေနှက်တွေကိုစွန်းတော်တွေကပ်ပြီးနားပူကြတာသိတယ်ဟုတ်အခုတော့ဆူတောင်းကပထမဆုံးကကြီးသုံးပါးပေးရလွတ်ကင်းပေးရစေတဲ့ချစ်တွေကကြီးသုံးပါးဆိုတာ1အစာရေစာငတ်မုတ်ခေါင်းပါရတဲ့မိဘေးဒဏ်တွေသင့်ရတဲ့ဒုတ်ဘေးခန္တရက2လက်နက်ဘေးကြောင့်တရဝါတွေတေချေရတဲ့တတ်တန္တရက3အနာရောဂါကြောင့်တရဝါတွေအသက်ဆုံးရှုံးရတဲ့ရောဂန္တရကကိုပြောတာမလားဒီစုတောင်းတန်ကြားရတဲ့သူတို့ကောင်းနှကောင်းနှမြတ်တွေတော့အေးတဲလေးညံနေကြတကူကသုံးပါးကိုသာကြောက်နေတာကသုံးပါးတွေကနှစ်ပါးခွဲလောက်ကသူတို့အဘအစာပြူနေတာကိုမသိရှာဘူးလားဆိုပြီးတပ်ပြင်းတွင်တွင်ချကြမှာတေးကြတယ်နောက်ပြီးတော့ချစ်တွေဥပါဒတန်တိကျန်ဆိုတာလေဘေးဒုက္ခကဆိုးတွေကနေအကာအကွယ်ပေးနိုင်တယ်လို့ယုံကြည်ကြရမလားအခုရှေ့တန်းတွေမှာတက်တွေတဲကိုယုံနေမှာပါအမိန်အရဥပါဒတန်တိကျန်ကိုရွတ်ရရာခြေပြီးတော့အမုန်းနဲ့ရန်လိုတာရက်ပါစေကြီးနိုင်ငယ်ညင်လောက်ခံရတဲ့ဘေးကကင်းပါစေလို့ဆုတွေလည်းတောင်းနေကြပါတယ်ဒီဥပါဒတန်တိကျန်ကိုရန်သူမျိုး၅ပါးဘေးနဲ့ကြုံရတဲ့အချိန်အထူးသဖြင့်တိုင်းတစ်ပါးကနေဝင်ပြီးတော့တိုက်ခိုက်လာတဲ့အချိန်တွေမှာရွတ်ဆိုကြတယ်တက်မီသားစုတွေထဲမှာအခုချိန်ထိထစ်ခနဲရှိတိုင်းတစ်ပါးရန်ဆိုတဲ့ဂျင်းဟောင်းနေကျွေးနေတော့မယ်နော်စကားစားစီယုံကလည်းစီရင်မညွန်ကြတော့ဘူးလားမသိပါဘူးပရိတ်အမျိုးမျိုးရွတ်ခိုင်းလိုက်ကိုနဝင်းရေရခြေခိုင်းလိုက်ကြောက်ကြောတွေဗရာကြောတွေမုတ်လုံးရေပေါ်တွေဆွန့်ကပ်ခိုင်းလိုက်လုံနေတာကြာပြီလေအခုဆိုရင်ရှမ်းပြည်မြောက်ပိုင်းမှာအချိအနည်းမကောင်းလို့အဲဒီဟာတက်တွေအားလုံးမှာမြောက်သုံးကောင်တက်ပုံကိုပြတင်းပေါက်မှာဇောက်ထိုးချိတ်ဖို့နှုတ်မိန်နဲ့ညွှန်ကြားထားတယ်တဲ့ညီနောင်သုံးဖော်တက်တွေကလောက်ကိုင်းကိုတင်းလို့ရလို့ဝင်ရှင်းတော့အဲ့ဒီလိုတကယ်ချိတ်ထားတာသွားတွေ့တာပဲလေစကားစားပဲလိုက်နေတဲ့သူတွေရဲ့လက်ရှိစိတ်အခြေအနေကိုချစ်တို့ကိုယ်တိုင်ပဲတွေးတာကြည့်ကြတော့တန်စင်တော့လည်းအဲ့ဒီလိုအလေးမပြည့်တဲ့အမိမျိုးတင်းစားတွေနဲ့ဖက်ဖက်နေရတဲ့ဘဝကြီးကမြင်မြန်လွတ်ဖို့2024ခုနှစ်မှာစစ်အာဏာရှင်စနစ်ကိုအပြီးတတ်မှဖြစ်မယ်
ဂေခုဆက်ပြီးမြမအရေးကိုစောင့်ကြည့်လေးလာနေတဲ့သူတေတီကိုရဲကနှစ်ခုနှစ်မှာသူ့ရဲ့ဆိုရှယ်မီဒီယာပေါ်တင်ထားတဲ့အနာဂတ်နိုင်ငံတော်အတွက်စန္ဒမွန်လေးကိုဖတ်ကြည့်အောင်။သူကတော်လှန်ရေးအဆုံးသတ်တယ်ဆိုတာဘလို့မျိုးလဲဆိုတာကိုစာရေးဆရာတွေသမိုင်းပညာရှင်တွေရဲ့ဆိုစကားတွေနဲ့နှိုင်းယှဉ်ပြီးတော့တော်လှန်ရေးစန္ဒပြုထားပါဗျ။ In a rebellion, as in a novel, the most difficult part to invent is the end.ဝတ္ထုတဘောမှာလိုပဲတော်လှန်ရေးတရက်မှာလဲဖန်တီးရအခက်ဆုံးအပိုင်းဟာမိကုံပိုင်းမှာပဲတဲ့ဒီစကားကိုပြောခဲ့တဲ့သူကတော့နာမည်ကျော် Democracy in America စာအုပ်ကိုရေးခဲ့တဲ့သူ Alexis de Tocqueville ဖြစ်ပါတယ်မှန်ပါတယ်တော်လှန်ရေးတရက်စတင်ခဲ့ပြီဆိုတာနဲ့အဆုံးသတ်ဖို့ဆိုတာသိခတ်ခဲ့ပါတယ်ဒါဟာပဲတော်လှန်ရေးမှာပဲဖြစ်ဖြစ်ပါဒါကြောင့်လဲသမိုင်းဆရာ George Kennan က American တော်လှန်ရေးသမိုင်းကိုရေးတော့A generation is rushing headlong down an uncharted path to an unknown end. ဆိုပြီးတော့ရေးခဲ့တယ်။မျိုးဆက်တစ်ဆက်ဟာမြေပုံညှို့မရှိတဲ့လမ်းကိုစင်ကန်တော်တော်တွင်းရင်းနဲ့ပဲအဆုံးသတ်မသိတဲ့မိကုံးစီခြေတက်ခဲ့ကြရတယ်တဲ့။အဲ့လိုခြေတက်ရင်းနဲ့ပဲအဆုံးမှာတော့အင်မတန်ကြီးကျယ်ခမ်းနားတဲ့နိုင်ငံကြီးတနိုင်ငံကိုတည်ထောင်နိုင်ခဲ့ကြတာပဲမလား။မြန်မာပြည်သူပြည်သားတွေလည်းလာမယ့်2024မှာအသက်တွေဘဝတွေနဲ့ရင်းမိဆင်နွှဲနေကြတဲ့မျိုးတော်လှန်ရေးကြီးကိုအောင်အောင်မြင်မြင်နဲ့အဆုံးသတ်နိုင်ပြီးတော့အနာဂတ်မျိုးဆက်တွေလုံခြုံအေးချမ်းစွာရှင်သန်နေထိုင်နိုင်မယ့်အနာဂတ်နိုင်ငံကိုစုပေါင်းတည်ဆောက်နိုင်ကြပါစေလို့ဆန္ဒမွန်ပြုပါရစေ။ချစ်တို့ဒီနေ့တန်ဆင်းအိမ်ကိုလာလေရင်နဲ့တော်လှန်ရေးသတိခိုင်ပြီးနိုင်ငံရေးဝန်ဆောင်ဖြစ်သွားနိုင်မယ်လို့ထင်ပါတယ်။အခုတော့ဒီမှာပဲနှုတ်ဆက်လိုက်တော့မယ်နော်။နောက်ပတ်မှတန်ဆင်းအိမ်မှာပြန်ဆောင်ကြမယ်။ပြန်မဆောင်နိုင်သေးခင်အတင်းထားကြမယ်နော်တက်တာ